အားလုံးပဲမင်္ဂလာပါမင်းသမီးပြန်ကြိုဆိုလိုက်ပါတယ်ယခုတစ်ခါမှာတော့ဇက်နဲ့ Watt 2800 3000မီးစက်လေးကိုပစုံမြို့နယ်မှာမတ် EPU လာရောက်ဝယ်ယူအားပေးသွားဖြစ်ပါတယ်ဒီအမှဆိုရင်နှလုံးတိတိကိုလာရောက်ဝယ်ယူအားပေးသွားတာပဲဖြစ်ပါတယ်ယခုလိုလာရောက်ဝယ်ယူအားပေးတဲ့မတ် EPU ကိုတခြားစမ်းပြရှင်းပြပြီးတော့ပတ်ကလေးကြီးပြန်ပိတ်ပေးညာပဲဖြစ်ပါတယ်ယခုလိုဝတ်2800 3000 3900မီးစက်များကိုစုံစုံလင်းလင်းလာရောက်ဝယ်ယူအားပေးလိုပါကအမှတ်50နဲ့58 54လမ်းတရက်ကွက်ပစုံနောင်မင်္ဂလာတမြင့်ပစုံနောင်၌လာရောက်ဝယ်ယူအားပေးနိုင်ပြီးတော့ဖုန်းဖြင့်ဆက်သွယ်မေးမြန်းလိုပါက39 5583လုံး11နဲ့39 88 5583လုံး11နဲ့39 09 2266လို့ကိုဆက်သွယ်မင်းမြမာယူနေပါခင်ဗျာယခုလိုဆက်နှလုံးတိတိကိုလာရောက်ဝယ်ယူအားပေးသွားတဲ့အမတ် EPU ကိုလည်းမင်္ဂလာတမင်မှာအထူးပင်ကျေးဇူးရှိပါခင်ဗျာ